Hello, my name is Laba. My name is Chenegani. Pian Le Juzo Lai Bari. Chenegani, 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 Now, the young man, I'm here, nothing I enter. We now can only go to tell out of DB Gajaba. Lay and say, I really look at Java, Lisa's of Banjali Parakmia. I don't know to mention Brita Bow. Say, Jana Jenko, Jamajan, a piece on Java, the Rule, Sumo Gong, don't be like Parakmia. Jacuzela Pio, see, I said, I go yet. Hold on, you go, select issue, nothing be to Java, Mia. The name and name with you, I know, Mikalaba. Natana said, Dogone. March la DNA, Conyani, daughter of Anna. Do demuni, she may, but what sim your mad do deme? Shimbia muri, maum ye may. Pinya longa boa, omien do demu to it, netara, she de gala pitalo. Joya durima, yeta ye ganga on the maga, but what ye manja omien muri go chome. တရနေ့ရတော့ရာရာကောင်းတော့နေပဲကိုရောက်တယ်နေ့ရနေ့ ထူးခြားတဲ့လက်ပွင့်ခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းရှိပြီ။ခုနှစ်နှစ်မှာရန်အားလုံးကိုကြော်ပြီးတော့ငွေကြေးကိစ္စအစဉ်ပြေမယ်။မေတ္တာရေရကံကောင်းခြင်းဘဝတိုးတက်ခြင်းတွေကိုလည်းကြုံမယ်။ဇာတာပတိနေဗုဒ္ဓနေငါနေမွေးသူတွေကောင်းကျိုးပေးတယ်။တနည်းလာနေသောကြာနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါတယ်။နှစ်သုံးခုကနန်းနေအကျိုးပေးတယ်။အပြာရောင်ပန်းရောင်နှုတ်နေရောင်တို့သုံးပြီးတော
ငါရဲ့နေမတ်လာတပေါင်းနာပြင်းနေဖြစ်ပါတယ်အဲ့ဒီညလာမင်းလင်းအောင်မှာကြောက်ပြင်းတစ်ခုပေါ်မှာစပကြီးသေးကြီးရဲ့နန်းစီရဲ့တန်လိုက်တုံးလေးကိုသွေးပြီးတော့အဲ့ဒီရရှိတဲ့အစီလေးကိုစုထားပေးလိုက်ပါပြရတဲ့ကောင်းတယ်တနေ့မှတရက်ပဲဒီလိုရက်မှာဒီပြရတဲ့ဖို့လို့ရတယ်ကဲပြရတဲ့ကိုခေါ်ရမယ်ကာလာရောက်ပါပြီကျေးဇူးတင်ပါတယ် တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်မတ်လ10ရက်နေ့ကနေ့တော်တွင်မှာအပြိုင်ဆိုင်အားလုံးအောင်မြင်ပြီးတော့ဘဝတိုးတက်ခြင်းနဲ့အလိုဆန္ဒပြည့်စုံခြင်းတို့ကိုရရှိမယ်ငွေဖတ်မတင်ဘူးဒါပေမဲ့ငွေပုံမှန်နဲ့ဝင်မယ်ရှင်ပြန်မှုမှမြအောင်မြင်မယ်မြေမြခက်တော့ခက်ခဲများရှိစေအားလုံးကိုကြော်လွှားပြီးတော့ အောင်မြင်ခြင်းရဲ့အနှစ်သာရကိုအပြည့်ဝရရှိလိမ့်မယ်ဖြစ်ခြင်းတဲ့ဆန္ဒတွေလိုထားတဲ့ကိစ္စတွေရည်ရွယ်ချက်တွေကိုဒီချိန်အကောင့်ထဲပို့ဖို့အတွက်အထူးကောင်းတဲ့ကာလတစ်ခုဖြစ်တယ်တရက်နေ့မှာအရာရာစင်ပြေခြင်းအောင်မြင်ခြင်းကိုရမယ်နှစ်ရက်နေ့မှာရန်တိုက်ခိုက်တဲ့ရှင်ပြီးလို့ရလိမ့်မယ်စိတ်ရှည်လက်ရှည်သာလုပ်ပါအောင်မြင်သွားမယ်သုံးရက်နေ့မှာမမျော်လင့်ပဲမိတ်ဆွေတင်တဲ
a pian lane, Boba lade, segude digo, let we don't chaye, a joe pilly me. Naya niado, we jay lunga, siwa kesa, simpime. Chaya nima, mana ne let we guame, say shiva, morevama, golo simpitame. Conianima, bola de quay digo, let we don't cha. Tishane boa kaye, amyamugo, paniba. Tabata drink, tenilani, bojani. สนีเน่มวยตุเดกองจูเป้เดตะเน็งกะเน่เน่บุฑุเน่มวยตุเดทุกข์เป้ดัดเดติเลโกกะนะเน่อโจเป้เดอวายองเลมอยองนุเน่ยองนุโกต้องบีอโลชิยาซาวเยปะมาร์ชลา 9 เยเน่ตะบองลาเปเน่ญะลายองออกมาจอกเปนตะเฉ็ดบัวมานั้นซี
Sabaji Thaje, Tan Lai Dongo, Capipian, Neon Tuebido, Eddie, Sea Lady Go Suta. Somewhere Zede, Piada Gauze, CMA. Nyanshi, the very Sea Lady Go, Don Chaba. Two Jazwa, Pia Gonga Badibe, Jesuit, Mary. In our name, we do, Alo, Mingalaba. နောက်နောက်ဆက်သုံးခုနဲ့မတ်လ၁ရက်နေ့ရနေစပြီးခொနည်းရနေ့အတော်တွေမှာရှင်ပြိုင်မှုတွေမှာအမြင်မယ်အတိုက်ခံကြတိုးတက်မှုကိုဖန်တီးရမယ်ငွေကြေးကိစ္စလုပ်ငန်းစီးပွားရေးရကမ်းပြပြမှာပမာဏမြင့်နေနေထားနေတိုးတက်တဲ့ကံနေပေါ်ပေါက်ပြီးတော့ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလောကန်ခြင်းတို့ရဲ့ကောင်းသောအကျိုးဆက်ကိုရရှိမယ်အရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့ရှင်ပြိုင်မယ် ငွေကြေးကိစ္စပြောဆိုမှုတွေမှာအောင်မြင်ခြင်းကံကောင်းခြင်းအလိုပြည့်စုံခြင်းတွေကိုအထင်ရှားရရှိမယ်ကံကြမ္မာနဲ့ဘဝတိုးတက်မှုကိုကြုံတွေ့ရမယ်အနှစ်သာရရှိပါတယ်။တရက်နေ့မှာအတိုက်ခံနေကြတဲ့ကဖြတ်သန်းပြီးတော့အလိုပြည့်ခြင်းနဲ့ဘဝတိုးတက်ခြင်းကိုကြုံမယ်။နှစ်ရက်နေ့မှာကိုယ်ကိစ္စသာမကအလုပ်ဖို့ကိစ္စကိုလည်းကြုံမယ်။အရာရာအောင်မြင်အောင်ဆောင်ရွက်နိုင်တယ်။သုံးရက်နေ့မှာရံပတိ
Yajin Boa Dote, Shimanja Omijinigo, two children. Mayanima, a pian lane, Delane Bome, Megon Swigon in a tweet, a Yawinet Setwene, a Lopez on Jingo Chum. Chayani, Lalabagan, Siwagan, two gambido, a Yaya Sibime, Conyanima, Yam Yame, a Timakaname, Pishin Yadigo, John Dria da Pare. The better drink the nigger with Thoucha, Sinin Withuri, Gonjo Pete. The Nila need Jadavini, Withu Miajan, Saint Nancy, she that day. Nikon, Tonganani, Jo Pete. A few young, say young, Migo Yanogo, Tongbido, a Lucia Kesa de San Yoye, Tulu Jaja, Amin Jenigo Yashi, Mane. Digala drink Tujade, a John Yagado, Marchla, Mayani, Nya. The bow nabi ye, liar, alma, chop into chapel, ma. Nancy, Sabaji dejin, than I don't know go to a bido. Yashide, see go suit haba, ela pia dape. The name, ma, diti ye, pia de polo yade, tujade pia, see lego yane, logi pina ye, netara, somewhere be a joshibazi, Jesutemai. Botune Meduado, Mingalaba. Natana said Dogune, March la Dianiane, Coniani, Dodrema. Udija Bambi, Logan Jenny, and Nezara Chome. Moeje can Longanga Boa can Toteme, Shimaja Omeme, a Kekalamo Cholaname, Lumioga Jubime, go down to Lagami Zazu de Laga, Pipanang Yachaki Shime. Near Tanging Kisa Joso Munsin Dime, a low Bian Shui to the Laga, Longan Quayzi to the Gau. ສອງຍ້ຍຍີກ້ານດອກກາລາດີກໍຍາດຊິໄປໄດ້ແມ່ຕຽນນີ້ມາທູຈາສວາກ້ານດອກປ້ອງແລ້ວແນ່ໂຕແຕມືກໍຍາດປີລໍອະລຸຊິຍາປິດສົມແມ່ນຽນນີ້ມາງွေຈິດລົງງານຍີ້ຫາຊີວາຍີ້ຫາພະພະກ້ານດອກໂຕແຕມືກໍພັນນີ້ໄດ້ແດ່ຕົງຍັນນີ້ມາມ້ານານແລະດ້ວຍກວ່າແມ່ນີ້ຕະໄນກ້ວຍຈໍຕໍ່ປີ້ເນາະຍາຍາຊິມປິແມ່ເລຍັນນີ້ມາຍັນອ່າລົງກໍຈໍປີ້ທູຈາແລະກ້ານຍັນກັນກໍ
ထူးထူးခြားခြားကောင်းသောနေထိုင်ရှိတဲ့အင်းဒီမှာဥတီကျပြောင်းပြီးလောက်ကန်ခြင်းရဲ့အနှစ်သာရကိုကြုံမယ်၆ရက်နေ့မှာအရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်ကြိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်ဘဝကံတန်လန်းပေါ်မယ်ခုနှစ်နေ့မှာခွေရင်းနှမျိုးတစ်ပြိုင်နဲ့တည်းပေါ်မယ်ပထမရတဲ့ခွေရင်းကိုလက်မခံပါနဲ့ဒုတိယခွေရင်းကိုလက်ခံခြင်းဖြင့်ပုံမကောင်းသောနေထိုင်နဲ့တိုးတက်တ
ဒီကလာတွင်ထူးပြုတင်ပြခြင်းနဲ့ကြောင်းရာကတော့မတ်လ9ရက်နေ့တပေါင်းလာပြည့်နေ့ည
The bang la ye lame lean alma. Jobian to chat chabido. A jobian bomma. Nancy ye. Subjita ye ye. Tala dolene, tuebido. A yare silio, tena bilamba. Two jade, piada go gonzi de, piazi, pojin pipan. Logi ye, a swanly yane, mare. Samajiba, a joshiba, Jesu demar. ຈາດາປະລິນນີ້ຫມွေຕູອາລົງມິງຄະລາບານະທາງ Nayanima, Yaya Simpi me, Megan Swigan Taku Yame. Toyanima, Udi Jetine, Loga Jenny, Simpi Biro, Dote Chen Amyan Jenny Go Chome. Layanima, Weji Kangame, Love Weme. Nayanima, Yan Daikane, Simpi Loa de me. Choyanima, Sompia Chetti, Chama Simpi me. Konyanima, Yan Alongo Jobido. We take it, sir, Simpime, Mita March Langayanima Piada Gonzi do, a seeingo, Sawyanine. Nayani March, Labini Nya, Layan Alma, Jobian to Chapo Ma, Sabaji deje, Nancy, who Taline, Tuibido, Eddie Sili, Susan Tapiva, Jamban Weban Puine, Miana Puinane, Piada Gonzi de, Eladigo, Sanglo, Joshiba, Lime, Jesu de Marie. တောက်ချာနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ်မတ်လ1ရက်နေ့ခုနှစ်ရက်နေ့တော်တွင်မှာငွေကြေးကံကောင်းမယ်ရီမန်းချက်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးစင်ပြေအောင်စောင့်ရနိုင်ခြင်းရှိမယ်ပေါ်ပေါက်လာတဲ့ခွင့်ရတွေကိုလက်တွေ့သုံးချလို့ရှေ့တိုးလုပ်ကြလို့ကြိုးပေးတယ်ဒီချိန်ဟာကိုယ့်ရဲ့ဖြစ်လို့တဲ့ဆန္ဒတွေရီမန်းချက်တွေကိုလက်တွေ့ရှေ့တိုးနိုင်တယ်ပြိုရသူများတွေ ချေးဆိုရန်ကောင်းတဲ့ကာလတစ်ခုဖြစ်တယ်လုပ်ငန်းစည်းဝါးလုပ်သူများရင်းနှီးမြှုပ်နှံမှုလုပ်ရင်ထူးခြားတဲ့အကျိုးရရှိအလုပ်ရှာခြင်းလုပ်လျှောက်ခြင်းတွေအတွက်ကောင်းတရနေ့ကတော့အရာရာဆင်ပြေတဲ့နေ့ပဲနေ့ရက်နေ့ကယန်နဲ့ရှင်ပြီးမှဆင်ပြေမယ်အလွယ်တကူမရဘူးတောရနေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုယ့်အတွက်တကယ်အကျိုးရှိလိမ့်မယ်လေးရက်နေ့မှာပဋိပက္ခတွေဖြစ်မယ်အဲ့ပဋိပက္
ကျွန်တော်တို့ကတော့ဒီနေ့ကျွန်တော်တို့ရဲ့အတိုင်းအတာကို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 ကျွန်တော်တို့ရဲ့အတိုင်
ရှစ်သုံးကိုကနန်းနေကျိုးပြီတယ်အနဲ့ရောင်အပြာရင်ရောင်နက်ပြာရောင်တို့ကိုတုံးပြီးတော့အလိုရှိရကိစ္စများဆောင်ရွက်ပါဒီကလာတွင်မတ်လ9ရက်နေ့တပေါင်းလပြည့်နေ့မှာပြည့်ရမြတ်တံရှိစေသောအစီရင်မျက်နှာဖွင့်လန်းစေသောအစီရင်ကိုဆောင်ရွက်လို့ရတယ်လာရောင်အောင်မှာ9ရက်နေ့လပြည့်နေ့တပေါင်းလပြည့်နေ့လာရောင်အောင်မှာ ကြောက်ပြန်တစ်ချက်ချပြီးတော့စပကြီးသေးကြီးရဲ့နန်းစီရဲ့တာလိုက်တုံးနဲ့သွေးပြီးတော့အရာတွေစီလေးဆောင်ပြီးညာရှိသလိုသုံးချပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်
March la day any ane, conyane daughter ma. Some yachet mammy. She don't look at me, Aumye me. Saturday like day case, I'm mother me, Nagatu, Joshime. A pian sanja, tell them for me. Me thousand never that they're counting two tegins that is a gacho me. DJ Makoya, Boye, the situ beyond a piety, Pilame. Day any ma, a yaya, Dakaja, Dote on Soyanane. Nay, Nima, Yabai, when you play down so Yashime, a Yawiki Dalu, Joshi. Toyani, Liani, Satai, Dodamia, Sindiemu, Dotemu, Shinine. Naya Nima, Yamiame, Piamiame, Dakamia. Chowian Nima, make on Sugan Taku Yajene, Dote Chen Shide, Konianima, Gondo the Desagane, Dotemu Shime, a Pianlene, Delane, Bobolime, Danielane. Ingane botune muidure, gangjo baby dog. The niggerine, sinine, muidumiaja, say now shit, pime, tithon kong canani, jobide, a wayang, a sayang, a piayang logo, don't be a lucia kesa, sawyaba. A tutele sawyame kesa at all. Nayane, marchla, devon labine, any layama, jobian bomba, nalai done. Nancy, Sabiji, Tuibido, Yadis, Sile Suta, and a Piada Council, Mena Puenzide, Shama Web and Puenzide, Lapwe Campuin Tayazide, Tao Sawyapa, Jesu Demai.